ကိုရင်ကလေးကဒီမဲကောင်မြစ်ဟာအ धिक ကြတဲ့တယ်ယူပို့ဆောင်ရေးလမ်းကြောင်းတစ်ခုဖြစ်လာခဲ့တာပါအခုဆိုရင်ခိမီသိန်းမော်တွေစိုက်ကန်းအစ်တွေနဲ့ဒီမြစ်ကြီးဟာတရုတ်ရဲ့စီးပွားရေးမြေမြန်ဆန်ဆန်ချဲ့ထွင်မှုမှာအ धिक ကြတဲ့အစိပ်ပိုင်းတစ်ခုဖြစ်လာနေပါတယ်တရုတ်နဲ့သူ့ရဲ့အိမ်နီးချင်းအာဆီယံအသင်းဝင်နိုင်ငံတွေကြား၂003ခုနှစ်လွတ်လပ်စွာကုန်သွယ်မှုသဘောတူညီချက်ရဲ့အကျိုးရလဒ်အနေနဲ့ပြီးခဲ့တဲ့၂004ခုနှစ်ကစလို့ထိုင်းနဲ့တရုတ်နိုင်ငံကြားမှာသင်းမော်နဲ့နှစ်စင်ကုန်ပစ္စည်းတင်ပို့မှုပမာဏဟာ သုံးဆတန်ချိန်အဖျင်သုံးသိန်းအထိကိုတိုးလာခဲ့တာပါ။ကုံွယ်မှုတွေကြီးထွားလာရတာဟာဆိုရင်ထိုင်းနဲ့တရုတ်နိုင်ငံတို့အကြားဆော့ဆော့ကောက်ရိတ်တင်းချင်အထူးစီစဉ်အဖြစ်အမိပေးထားတဲ့သဘောတူညီချက်အရာစိုက်ပျိုးမွေးမြူရေးလုပ်ငန်းထွက်ကုန်မျိုးပန်းတရာချို့ကိုအခွန်ကင်းလွတ်ခွင့်ပြုထားတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်။ဒေတာကံပြန်ကြဈေးတွေကြီးတာတော့ပြိုင်ဘက်တွေတိုးလာတဲ့အပေါ်မပြောနိုင်ကြပါဘူး။ တရုတ်ကောင်ပစ္စည်းတွေကထိုင်းကောင်တွေထည့်ပုတ်ပြီးဈေးတူတာကြောင့်ထိုင်းလေသမားတွေအပေါ်ထိခိုက်မှုရှိရလေသူတို့ရဲ့တီးနံတွေနဲ့မရောရတော့ဘူးပေါ့ဒီမှာရှိတဲ့လူတော်တော်များများကတော့သူတို့အပေါ်ခွန်စည်းကြပ်မှုတွေဖယ်ရှားပေးလိုက်ပြီလို့ယူဆထားကြတာပါအရင်ကစားတောက်ကောင်တွေတန့်ရှင်းမှုတင်းကျပ်ထားတဲ့စည်းမျဉ်းတွေကိုတရုတ်နိုင်ငံကရှော့ပေါပေးခဲ့တယ်လို့ ကုန်ပစ္စည်းနဲ့ဝန်ဆောင်မှုတွေပေါ့အခွန်စည်းကြပ်တာတွေကိုရှင်းချပေးထားတဲ့အတွက်ထိုင်းနိုင်ငံကပြည်ပပို့ကုန်လုပ်ငန်းရှင်တွေအကျိုးအခြေစုခံစားနေကြရပါတယ်။ဒါပေမဲ့လည်းအ धिक ညှဉ်းညူနေကြတဲ့ကိစ္စကတော့တဲ့ယူပို့ဆောင်ရေးကိစ္စပါ။ဆာယာခတ်နုံပါဆိုရင်မြေเจ้าတွေဤနေထိုင်နေသူတွေကြားရေကတာတိဆောက်ရေးเจ้าဂျုံရတဲ့အကျိုးဆက်တွေကိုလိလာနေတဲ့စူပါရေးပညာရှင်ဖြစ်ပါတယ်။အင်းစုန်ကုန်ကားထိုင်းไปสู่จีนเนี่ยไม่มีเลยครับริทโมရီออลคนကိုတုတ်တွေကပန်းဆိုင်จ๋าဖြစ်တယ်။ တိမောဂရနဲ့အခြားကုံကြစီိတ်ဇင်းုံတွေကိုလည်းသူတို့ကပဲထိန်းချုပ်ထားတာပါတရုတ်နိုင်ငံကမြေကျောင်းထပ်ပိုင်းမှာရေကာတာတွေတည်ဆောက်ထားတဲ့အတွက်လေရေအတက်အကျကိုထိန်းချုပ်နိုင်တာကြောင့်မို့လို့မြေထပ်ပိုင်းတရုတ်နိုင်ငံဟာအောက်ပိုင်းနိုင်ငံတွေထက်ကုံတွေကိုပိုးပြီးတော့တင်ပို့နိုင်ပါတယ်ထိုင်းနိုင်ငံရဲ့နေရက်မျိုးဖြစ်တဲ့ချင်းဆမ်းမှာဆိုရင်တော့ပြောင်းလဲလာနေတဲ့လူနေမှုပုံစံကိုအထင်ရှားတွေ့လာနေရတာပါဒေသခံဈေးရုံမှာဆိုရင်တရုတ်နိုင်ငံကတင်သွင်းလာတဲ့ပစ္စည်းတွေဟာဈေးတော်တာမို့လို့ မြက်မြက်ရောင်းထွက်တတ်တာကိုတွေ့ရပါလေဒါပေမဲ့လည်းတစ်ချိန်ထဲမှာပဲပြည်ရင်ပြပစ္စည်းတွေကိုလည်းအားပေးသူတွေကအများပြားရှိနေကြတာပါဟုတ်ကင်းဖို့ဖက်ကင်း။ဘာမှန်းကျဲน้ำยาညာဘာမှစထမ်းမ။မယောတီးတို့တခြားရင်ဒီရင်ရွက်တို့လိုပြည်တွင်ထွက်အသီးနံတွေကိုထိုင်းတွေကပိုးပီးစားကြပါလေ။ဒါကြောင့်လည်းတရုတ်ကလာတဲ့ဒီလိုကုံတွေကိုဗန်ကောက်လိုမျိုးကြီးတွေစီကိုပဲပို့ကြရတာပါ။ ဒေသခံတွေဖလောက်ပန်ကြီးတွားနေနေတရုတ်နိုင်ငံကတင်သွင်းလာတဲ့ကုန်တွေကတော့ဒီနေ့တခြားတိုးပွားလာနေတာဟာမကြသေးခင်ကမှအစ်စ်ဖွင့်လိုက်တဲ့ကုန်တွေရေးစိတ်ကမ်းမှာပို့ပြီးတော့တည်တည်တသာတွေ့ရပါတယ်ဝီရာဂျင်နီခွန်ဟာဒီစိတ်ကမ်းရဲ့မန်နေဂျာတဦးလေးဖြစ်ပါတယ် อันนี้ก็เป็นอีกเหตุผลหนึ่งที่มีการก่อสร้างทะเลแห่งใหม่ไส้แกนอัตติดีซ้อได้อีกก็เยอะแช่ก็รออนาคตมาตะยึกกะกုံริปูปี้ဝင်လာมาမလို့ပါชินဆန်းไส้แกนဟောင်းကတနည်းကိုကုံတန်းဂျင်း3သင်းပဲလက်ခံနိုင်มาတယ်ဒါကြောင့်လဲท้ายไส้แกนအာနာဘိုင်နေကတနည်းကိုတန်းဂျင်း6တန်းအထိလက်ခံနိုင်မြဲဒီไส้แกนကိုဒီซ้อရတာပါရှစ်小公團မှုရိအကြီးအကျယ်စီစဉ်လာဖို့ရှိနေချိန်မှာပဲท้ายနိုင်ငံကဝေပန်းသူတွေကတော့အစိုးရအနေနဲ့ဈာဝဝင်ထိန်းတာမျိုးမရှိဘူးဆိုရင် မြင့်ညာကတိုင်းပြည်ကသာအမျက်ထွက်ပြီးတော့ဒေသခံလုပ်ငန်းတွေနဲ့နှာရရလိုက်မယ်လို့သတိပေးနေကြတာလည်းဖြစ်ပါရဲ့ရှင်။